ီ VIP test series လေးစပြီးမလုပ်ခင်အမအရင်ဆုံးဗီဒီယိုကားလေးတကားရိုက်ဖို့စီစဉ်ထားတာအဲ့ဒါတော့အမပုံစံနဲ့မတူဘဲနဲ့အရန်ကို꿰ပြတဲ့ဇက်ကောင်စီရိုင်းနေပေါ့နော်အဲ့လိုမျိုးလေးရိုက်ချင်နေပေါ့အော်ငါမျိုးတင်ဆောင်နေဆိုလူတွေနားလဲသပင်းရှိရှိရိုးရိုးပေါ့အဲ့လိုမျိုးမဟုတ်ဘဲနဲ့တကယ်ဂျန်တော့လို့ပုံစံမျိုးပေါ့လေဒါမဲ့စောစောပြောလို့ဈေးကွက်ကကြတော့တော်တော်လေးအခြေအနေမကောင်းတဲ့ခါကြတော့ရိုက်ပြီးမှလူမသိရင်လည်းအလကားပဲပေါ့လေဆိုပြီးတော့အဲ့အစီအစဉ်ရက်သွားတယ်ရက်သွားတော့အော်တချင်းလေးဆိုရင်ကောင်းမယ်ပေါ့ဆိုပြီးတော့အဲ့လိုတခုမို့တခုလှုပ်ချင်နေတော့ဒီဘက်ကိုအာယုံကဒီဘက်ကိုရောက်လာတာပေါ့အဲ့ဒါနဲ့ကိုနိုင်စောနဲ့တိုင်ပင်လိုက်တော့ကိုနိုင်စောကအကောင်းနာဝော်ရဲလုတ်ပေါ်တဲ့ဘာပဲဖြစ်ဖြစ်ပေါ့နော်အာဒီရုပ်ရှင်လောကလူတစ်ယောက်ကဂီတဘက်ကိုချိန်ဦးလှင်လာတာကြိုးစိုးရမှာပေါ့လေအဲ့တော့ကိုကလည်းဆရာကိုနိုင်စောအကိုရဲ့လိုတီးပြီးတော့မပြီးဘူးလို့အစအဆုံးလုတ်ပေးပါလို့ဘာဖြစ်ဆိုကိုကဒီဂီတနဲ့ကြောင့်နည်းနည်းအလန့်ဝေးတယ်ပေါ့လေဟောအဲ့လိုမျိုးပေါ့ဆိုတော့ဟို vocal ထိန်းသားစာကိုနိုင်စောကလုတ်ပေးပါတယ်အဲ့လိုနဲ့တစ်ဖြည်းတစ်ဖြည်းနဲ့အခုဒီနေ့ VIP တစီလေးစာနယ်ဇင်းလေးကိုအဲ့နမိတ်ဆက်နေနိုင်တယ်နေ့လေးရောက်လာတာပေါ့အာ VIP တစ်ခွေလုံးမှာတချင်းအရင်တော့တချင်းလေး၄ပုတ် VIP ဆိုရင်တချင်းအစ်စ်ကလေးကတပုတ်၅ပုတ်ပါအော်ဟုတ်အမအတွက်ကတချင်းဆိုတာအစ်စ်ပဲသီးလားဟိုတခါမှလဲလေဆရာနဲ့မတင်ဘူးအမအကဆိုတင်ဘူးတယ်အကဆိုမတင်တင်နှုံးစီမအောင်အကြာကြီးမှတင်ဘူးတယ်ညီမကဆိုရင်လဲဆရာမတော်တီတာဝင်းနဲ့အမတင်ဘူးတယ်ဒီအစိုးတင်တဲ့တော့အမမတက်ဘူးနောက်အမတို့stage show တွေပါလေဆိုတာလေကိုနဲ့ခင်မင်ရနီးဆက်ရကခင်မင်နဲ့အနေနဲ့ဝင်ဆိုတာမျိုးပဲရှိရလေဒီလိုမျိုး processor မဆိုးဘူးပေါ့နော်အဲ့တော့အတန်သွင်းတဲ့အချိန်မှာတော်တော်လေးဆရာကိုနိုင်စောအမကို train ပေးပါတယ်အမလည်းအချိန်ကပြောတယ်အကိုလို့ဟိုဘလို့ပဲဖြစ်ဖြစ်ဒီပရိသတ်လက်ကိုချပြမယ်ဆိုမှတော့ဝင်ရတော့အကုန်ခံပြီးတော့အစဲခံဖို့စိတ်ကူးလေတိတ်မှမရှိဘူးကိုလို့ဟိုကိုကိုဟိုဘာမှမဟုတ်ဘဲနဲ့ဘာလာလုံနေလဲမသိဘူးဆိုရင်တော့ညီမလေးရေဟိုအမှုပညာတစ်ခုဖန်တီးရတယ်ဆိုတာဟိုအချိန်တွေရောစိတ်တက်တွေရောလူတွေရောငွေရောအကုန်အများကြီးရင်းနှီးပြီးမှတော့အစဲခံဖို့စိတ်ကူးတိတ်မှမရှိဘူးလို့နောက်တစ်ခုကဘလို့ပဲဖြစ်ဖြစ်ဟိုဒီလောက်ကလေးတော့လုံနိုင်နေပေါ့နော်အဲ့လိုမျိုးလေးတစ်ခုဘဝရဲ့မှတ်တိုင်လေးဖြစ်ချင်တယ်လို့အဲ့ဒါလေးကိုလေဟိုအကိုကအကုန်တာဝန်ယူပေးပါလို့အကိုတီးပြီးတော့ပြစ်မသွားနေအကိုနိုင်စောတာဝန်ယူပေးမယ်ဆိုပြီးအခုစီစဉ်သူကဒရိုက်တာရှိသမျှဟိုဗနိုင်းထန်းတာအစကိုနိုင်စောကအမကိုကူပေးနေတာပေါ့လေအဲ့တော့အမအနေနဲ့ကတော့ဒီ VIP လေးဖြစ်လာတာအမအယံဝမ်းသာပဲတကယ်ကိုအယံဝမ်းသာပါတယ်အာငငယ်လုံးနဲ့ကဒီစိတ်ကူးလေးကအမလှုပ်စင်နေတဲ့စိတ်ကူးလေးကိုဒီနေ့အချိန်မှာအကောင်တွေပေါ်နိုင်တဲ့အတွက်လည်းအမဝမ်းသာပါတယ်အရင်တုန်းကအမတို့တချင်းသွင်းနေဆိုတာဟိုအမတို့အရင်တုန်းကလည်းသိရယ်အမှုပညာလောကမှာရုပ်ရှင်နဲ့ဂီတဆိုတာတကယ်တော့ညီကိုမောင်နှမတွေလို့ပြောလို့ရပါမယ်အမတို့အနေနဲ့တခါမှအစူရော်တွေကိုတိတ်ချနင်းနီးကက်ကက်လည်းမမြင်ဘူးပေါ့နော်အဲ့လိုမျိုးပွဲတွေဆိုလည်းအမတို့ကအများတန်းဒီလောက်ဒီခေတ်လောက်လည်းပွဲမမြင်အောင်ဒီခေတ်လောက်လည်းမီဒီယာတွေမမြင်အောင်ဆိုတော့တိတ်ပြီးအမတို့လည်းပွဲတက်လေးမရှိရောအမတို့ကတီးတီးတန်းတန်းဖြစ်နေအခုခေတ်ကအယံဝင်လေဟို close ဖြစ်တယ်ပေါ့နော်အဲ့လိုမျိုးပေါ့နောက်စောစောပြောလို့အမှုပညာတစ်ခုဖန်တီးရဲ့ဆိုတဲ့နေရာမှာလည်းဟိုကိုလှုပ်ချင်တာလှုပ်ဖို့အတွက်ကစီးပွားရေးကောင်းဖို့လည်းလိုတယ်အဲ့တော့အမစီးပွားရေးဘက်ကလည်းအမတအားစူးစမ်းအားထုတ်ရတယ်အဲ့တော့အမှုပညာဘက်ကနှောင့်နေတာပေါ့အော်အခုချိန်မှာဒီချိန်မှာအမှုပညာမလို့ဒီတက်ကြီးလို့လည်းမကောင်းတော့ဘူးလေအဲ့တော့ဒီချိန်လေးမှာဟိုနောက်ထပ်စဉ်းစားနေနောက်ထပ်နှစ်နှစ်ဖြစ်သွားမယ်အဲ့တော့မစဉ်းစားတော့ဘူးကဖြစ်ချင်တာသာဖြစ်တော့ကိုလုတ်ခွင့်ရတယ်လုတ်နိုင်ခဲ့တယ်ဒါအနည်းဆုံးတော့အမှုပညာဆိုတဲ့သဘောကတော့လူသေးဝိုင်းအောင်နာမည်ကျန်ခဲ့တယ်အတန်မှကျန်ခဲ့ပြီပေါ့အခုတော့ဟုတ်တချို့တော့မတင်ဘူးအော်မတင်နဲ့အကတင်နေဆိုတာလေကြာပါပြီအမမင်းသမီးတော့မဖြစ်သေးပါဘူးအဲ့ချိန်တုန်းကအော်ဟိုနားတခန့်ဒီနားတခန့်ပေါ့လို့ပေါက်ဆပေါ်ဝါမှာအမမတင်စီမှာသွားပြီးတော့အကတင်တန်းသွားတင်တာသွားတင်တော့အမအော်တကြန်နေပါပြီဆိုအမအဲ့ချိန်တုန်းနဲ့တကြန်နေဆိုစင်ပေါ်တက်ဖူးနေပြီမတင်နဲ့အတူတူပေါ့လေအော်ဒါထဲမှာတောက်လျှောက်မတင်နဲ့မတွေ့ဖြစ်တာယနေ့ချိန်ထိပဲအဲ့တော့အကနဲ့ပတ်သက်ရင်မတင်ရဆရာလို့ပြောလို့ရတာပေါ့ဟုတ်နောက်ဟိုကမော်ရယ်ဦးချိုကြီးချိန်မှာလေအမသွားတက်သေးတယ်အကတင်တန်းနေပါတယ်အမစာလေးရေးတယ်စာလေးရေးအရင်တော့ဆိုရင်ဆရာအောင်မြတ်ခိုင်နဲ့ဆိုအခုညီမလေးတို့လို့တလို့မိုက်ထိုးပြီးတော့လေလိုက်လုပ်ခူးတယ် MRT 4စတင်တာစားတော့ကဆရာကြီးအားကြောင့်သူအဆုံတော့လို့ပြောသွားဟုတ်အဲအဲ့တချင်းတက်လေးကကိုနိုင်ဆောင်အရင်ဝမ်းသာတယ်ဘာဖြစ်ဆိုတော့ဆရာနိုင်မြန်မာတဲ့သူကသူတချင်းကောင်းဝင်သူရောင်းချင်မှသူရောင်းတာတဲ့အဲ့လိုမျိုးပေါ့နော်နောက်ဆရာရဲ့ဖန်တီးမှုအတ္တကြီးကိုရလိုက်တယ်ဆိုတာတဲ့အာမင်းသမီးရဲ့အရန်ကန်ကောင်းတာတဲ့ကန်ဆွတ်ပြီးတော့သူရလာတာအဲ့လိုမျိုးပေါ့နောက်တစ်ခုကဒီ VIP တချင်းလေးကခင်နဲ့ထင်ဟတ်တယ်အော်မမနဲ့မောင်လေးခက်စားတဲ့အချိန်မှာဟောအဲ့လိုမျိုးလေးပေါ့နော်
နောက်ဒီကိုနိုင်စောအရန်သူဒီတချင်းကို arrange တွေလုပ်ပေးစားရချိန်မှာတချင်းလေးကအရန်မြူပြီးပျော့စရာကောင်းနေပေါ့အဲ့လိုမျိုးပေါ့မမတွေမောင်လေးခစ်စားတဲ့အချိန်မှာဒီတချင်းလေးပေါ့နောက်အမအသက်ရွယ်နေလေအမလိုက်ဖက်ညီရလို့အမခံစားအဲ့ဆရာစိုက်တဲ့စိုက်တဲ့ဆိုပြီးတော့အမအဲ့ဒီတချင်းလေးများကန်ကောင်းနေရင်အမတချင်းလေးဖြစ်သွားမှာပေါ့ဘယ်တော့ဆက်ခံရမလဲမသိဘူးတချင်းလုံးအစိုးရတော့မဆက်ဖြားမဆက်မမရဲ့မောင်လေးရဲ့ဟိုကိုကိုရဲ့ကလေးရဲ့မဟုတ်ပါဘူးဒါအမှုပညာပါပဲအဲ့ဒီအချိန်မှာတော့ဟိုဗီအိုင်မီတချင်းဆိုတဲ့အချိန်မှာတော့ကိုကကိုအသက်ရနေထင်ဟတဲ့အတွက်ကိုမမတယောက်နေရာဆိုရတာပေါ့လေအဲ့လိုမျိုးပေါ့အမျိုးသားကလည်းအမထင်ငယ်တယ်အေးဟိုဆိုတော့အင်းမအဝင်ငင်းစားဖြစ်သွားလားမသိပါဘူးမိသားစုကအဒီစပိုတင်းကအဓိကအပြည့်အဝနားလည်မှုပေးထားတာပေါ့လေအမလက်ချင်နေဆိုရင်သူတို့မတားဘူးပေါ့လေအာဟိုစစောကပြောသလိုပေါ့ယုံကြည်မှုလည်းသူတို့ပေးထားတာပေါ့လေအမတို့ကားရိုက်တဲ့ချိန်လို့အတန်သွင်းတဲ့ချိန်ဆိုအမဖုန်းကိုလုံးဝမကင်ဘူးလေအဲ့လိုမျိုးချိန်ဆိုလေသူကယုံကြည်မှုပေးထားတာပေါ့လေအော်ဒီဗီဒီရိုက်တော့လေဒီလိုပဲရိုက်ချင်နေဆိုတော့လေအိမ်ရိုက်ပေါ့ဆိုတော့အမသမီးလေးပါအမရှမ်းကလေးမှာသူ့ကိုထည့်ပြီးတော့ကထားတာအော်အမျိုးသားအနေနဲ့ကတော့သားမီးနှောက်ရဲ့လှုပ်စီးလှုပ်စီးအိုင်တမ်တွေ့ရသူကတိတ်ပျော်ပေါ့အမရဲ့ခံစားချက်အရင်ဝမ်းသာပါတယ်ဘာဖြစ်ဆိုအိမ်မက်တစ်ခုကိုအကောင့်ထဲဖော်ရတာမလွယ်ဘူးလေနော်ဟောအများကြီးအများကြီးရင်းနှီးပိတ်ဆက်ပြီးတော့မှအခုလိုအကောင့်ထဲလေးပေါ်လာရဲဆိုတော့အမအရန်ဝမ်းလဲတာပါတယ်ပျော်လဲတကယ်ပျော်ပါတယ်ဘာဖြစ်လို့လဲဆိုတော့ဒါငငယ်လေးကလှုပ်ချင်ခဲ့ဘူးလေအိမ်မက်လေးတစ်ခုပဲပေါ့နော်နောက်တစ်ခု DVD ရိုက်တဲ့အချိန်မှာအမကိုနိုင်စောပြောပြတယ်အာကိုနိုင်စောလို့ကျမအနေနဲ့အားလို့ဟို playback တွေအများကြီးပေါ့နော်အရင်တော့ VCD တစ်ချင်းနေဆိုအများကြီးတွဲပြီးတော့တရုတ်ဆောင်ခဲ့ဘူးလေလို့အဲ့လိုလည်းမရိုက်ချင်ဘူးလို့နောက်တစ်ခုကတချင်းကိုဇလန်းလို့ခန်းစားပြီးတချို့ကရိုက်ကြတယ်လေအဲ့တော့ကိုကတောက်လျှောက်ဒီဇလန်းတွေရွေးရိုက်နေရတော့ဒါလည်းမလို့ချင်ဘူးစိုးစင်တာလို့ကိုတိုင်းတော့စိုးစင်တာလို့ live ရိုက်ရအောင်လို့တစ်ဖက်ကကြည့်ရင်လေ live ရိုက်တော့တရက်ထင်းနဲ့ငါးဘုတ်စလုံးရိုက်လိုက်ရတာဆိုတော့ကုန်စားစရိတ်လည်းအများကြီးစင်ပြေရေအမတို့ချိန်တိုင်းလည်းနိုင်စီရေပေါ့နော်အဲ့တော့စိုးစင်ကိုစိုးစင်တာဆိုတော့ဆိုတာပေါ့ညီမလေး